Mira, pues me van a echar ahí, mira. Me la puedes saber, que tú ni sabes, ¿vale? ¿No? Ah, un ching. Chao, una ha. Chao, una leve, ¿no? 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 Chao, 招呼光义 怎么又都把你没打比帮切 有点丢了，好难。闭下来，闭下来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 。
哪里没背乌瓜？哪个没背乌瓜？背乌瓜。龙里呗，龙里马里那边，快爆他的，往那边叫的。完了吧？那个完了吧的呢？没完了吧？别完了吧？给，那不要往右边走嘞，右路呀，那估计阿妹，阿妹地带呗。啊？马里没那边帮切一把的。别了不？老王嘛，你这参与的，俺们干了老王嘛，别，老王嘛。那不会帮，那不会帮，叫他不干事的，那不会帮我们的右边没？俺们老王嘛，我也没带过年纪。完了吧？给，俺们干了，完了吧？这才写的光阴，这才写的张大妈，这才写的白白流金的光阴。张大妈流金的你过来，哎，我给，俺们干了老王嘛。刚刚那不会讲，你就加了不是？那你们报几顿？俺那屁股都堵住了，报的。胡大比，张大。那大爷，马里没啥的。放水。哎，可是那些汤尼高木那都放水了。玩奥是他妈个亚西都打给你了，没看到玩奥吧？没赌王吧？没赌王吧？没赌王吧？胡大比，张大。都去汤尼马里那边。好嘛的。我再来玩。我跟上面的阿斌的，对喽，打到电话吧，喏，打到，其他他妈的都没啥别的，没事喽，来那叫那来那各种的，这边嘛叫包车，那叫牛肚，那白里吧，喏，白里炒的，阿斌阿斌包车，贵的呀，然后就那边喽，这里做的是阿斌的，那是哪的？地摩的，你不要搞那啥，真的是没脚底的，快点，你不要搞这些了，打住啊，打，都中药吧，喏，地摩的，都中了药，都在这给搞嘛，喏。你这么新嘛？我，假的。给各种的牛没洗的包，包多给的多，买个了 three one 嘛。three one 嘛。对呀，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 吃过了。长大的菜是吧？长大的菜是吧？就那对呀，那个来他妈的，我弄个地表给我送你了，对呀，那我们把地方没洗嘛。玩的对吧？不要的，我们把来到人家里。我们把地方没洗去，叫我们不要去。长大不拿的。长大。three one 嘛，给 three one 嘛。讲到了，讲到了，反正就是你讲不然就帮我一点了，那天你要出点啥别的，喏。现在工兵俩就过往北边摸到了，对不？给，就那一点别的来些，这里别给完了，阿龙去办，喏。给，拿不下来的，刚刚的，喏，拿不下来，刚刚的。可以嘛，对不？你看，你那姑娘出去没来吧？讲到我嘞，有出来阿斌的嘞，对不？好给吧，给我求出来，喏。你要看哪里？红色那边。
ဒီဘက်ကလည်းမနေနိုင်ပါဘူးဘယ်လိုကြီးရောကောင်းကောင်းနဲ့ဆိုရင်တို့အချင်းလေးကြည့်တဲ့အချင်းလေးမြင်တော့ကြီးပါတို့ဝင်ခန်းတာလည်းကြီးပြီးဒီကောင်ကလည်းတော့ဒီဘက်ကလည်းကြီးပဲကိုကြီးကမီးတလောက်တော့မပြောင်းနိုင်ဟာကိုကကြီးပြေးမယ်လေအဲဒါတော့မောင်းနေပါလေအခုလိုဟိုဘူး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 ဘူ
ဒီဘွဲတဘွဲနဲ့2000ရတာလေးတာကောနော်တော်တော်ကြီးကတော့တော်တော်လေးစပစ်ပြီးအလုံးမလုံးသေးတာပြည်ပါလာခဲ့ပါငါကောင်းပေါင်းနေလောင်လို့ရပါတယ်ထူတာလေမာပေးတာလေကြောင်းသားကြောင်းသားဟာဒီတော့အောက်နေမှာပဲချိုးချိုးပြီးတော့ဘာကဲမင်္ဂလာ31မှာပေါင်းချင်းကိုပြောပြပါစိတ်ရေးခက်လို့ဟုတ်ကဲ့ပါပြောပြလိုက်ပါတယ်ကိုမူကြီးကရုပ်ဆိုးတယ်ဒါနော်ဟုတ်ကဲ့ပါနော်ကျွန်တော်ရုပ်ဆိုးပါတယ်နော်ကဲပေလေးစားပစ်ပါလေဗယ်မမီဘူးကဲပေါင်းချင်းပေလေးစားပစ်ပါပေလေးထိုးတာလေကဲကရုံးလေးရှိမှစားပစ်ပေါက်သွားခဲ့တဲ့အတွက်အမတ်ကတော့ကဲဒါဖြစ်တဲ့အတွက်2 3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 
ကျော်ညူသူပေါင်းရုံထောင်ပေးတာတယ်အဲလွဲချော်သွားခင်ကျောင်းသား10ခုရှိတယ်ဘိုင်ဘိုင်ကဲမ34ပါဒီလေးပေးနာတယောက်ဟိုမှာဖုံးဖလက်မီလင်းနေတယ်ကဲဒါတော့ကျွန်တော်တို့တောက်ကြနေရဲ့ပထမဆုံးတယ်ပွဲပါနော်ဒီတယ်ပွဲကတော့ဒါကစားသမားတွေနေမိတ်ဆက်ပေးရမယ်ဆိုတော့လိုင်းသားအကြောင်းသားကတော့လေးပါဒီဘက်မှာတော့ဒါပေါင်းချင်းရဲ့ဘယ်လေးရဲ့ကျော်ညူသူရဲ့ပါနော်ဒါစပင် open bike 50အဖိုက်နိုင်ပါ4ဘေးစီပါနော်ဒီဘက်ပြီးတော့ကျော်ညူသူနေရာမှာကောင်းကောင်းဝင်မယ်ပေါ့နော်ကျွန်တော်ရဲ့ဒီပေးလေးနဲ့ဒီကောက်လေးနဲ့လိုင်းချင်းအသေးလေးတွေပေးခဲ့ပါလို့နော်အားလုံးချစ်ပါတယ်နော်ချစ်ချစ်သူတယောက်ချင်းစီရအောင်လို့ကျွန်တော်ဒီနေ့ကျေးဇူးအများကြီးတင်ပါတယ်လို့နော်ထိုးတာတယ်ကျောင်းသားထိုးပေးထားတယ်ကတုံးလေးမှပေးထားတယ်ကျောင်းသားထောင်းပါတယ်နော်ဆယ်ခွန်လီကြီးရှိပါတယ်ကဲကျောင်းသားဆယ်ခွန်လီရှိပါတယ်နော်ကဲကျောင်းသားတော့ကျောင်းသားပါပဲလို့နော်ကတုံးလေးထိုးထားတယ်ကျောင်းမျိုးသူမှပေးထားတယ်ပေါင်ချေကောင်းပါတယ်ပေါင်ပြင်ဘယ်လိုကြီးလွင့်တာစက်ကွန်ရှိတယ်ချောင်းသားစက်ကွန်လည်းပဲနော်ဘယ်နာလဲညီလေးဓာတ်တော်ကဘစ်စီအုံးရိုက်နောက်ကျော်တာဟိုကအုံးရိုက်လုံးတက်လာပါမှာနော်ဒါကိုလုံးရဲ့ချင်းခွင့်ပါနော်ဟုတ်ပါဟာမင်္ဂလာဆီဟုတ်တယ်ရေရေတော်တော်မလို့တော့မတော်လို့ထိမိတဲ့ဟာကိုနောက်ဝဲက၃ဘက်က38ပြီလားအေးလို့နော်အကုန်နော်ကောင်းကူကထင်နေတာအော်ထိမိတလုံးပါမင်္ဂလာပါလို့ရေထောက်အောင်ရေကဲအမကတော့ဖိုးသတိပါဖိုးသတိပါကတော့လေးစားပြစ်ပါကတော့လေးထိုးတာလေဘယ်လေးတလုံးထိုးပြရတယ်ကျုံသူကြီးမှာပြရတယ်ဘယ်လေးအာကျောင်းသားရဲ့နောက်စီးပါတယ်ကွာကျောင်းသားခွဲတယ်နော်ကျောင်းသားတော့ခွဲတယ်နော်ကျောင်းသားအသေးလေးလည်းခွဲတယ်အကုန်ခွဲပါတယ်လို့နော်တွေ့ကြရအကုန်ခွဲတယ်နော်ဒီခွဲကိုတည်လိုက်ခင်တယ်ကျွန်တော်သိတယ်ခွဲတွေကအသေးလေးဇွဲလေးစကားပြောနေဆိုတာသိတယ်ဘာလို့တော့ပေးထားတာလဲခွဲတယ်အမရှိဘူးနှစ်ပေါက်ကိုဒါတော့ပြည့်တယ်နှစ်ပေါက်ပေးတယ်ဘယ်လိုလဲဟန်လောကြီးလေကဲအမကတော့ fight 3ပါနော်5 3ပါ36လီကြီးရှိပါဒီနေ့တယ်ဝဲကစားသမားတွေကိုထပ်ပြီးမိတ်ဆက်ပေးရမယ်ဆိုရင်တော့ဒါလိုင်းသားအကြောင်းသားလိုင်းသားကရုံးလေးဒီဘက်မှာတော့ဒါပေါင်ချင်းရဲ့ဘယ်လေးရဲ့နော်ပေါင်ချင်းဘယ်လေးရဲ့ဂျုံသူသူပဲနော်ပိုင်5 30စားပေး open 4 4ပါနောက်ဘွဲကဒါဂျုံသူသူနေရာမှာကောင်းကောင်းဝင်မယ်ပေါ့နော်တပွဲတက်ပါကရုံးလေးထိုးတာတယ်ဂျုံလေးပဲအကုန်လုံးတောင်ကူဂျုံသူသူပေးထားတယ်ကရုံးလေးကတ်သွားခဲ့တာကရုံးလေး10ချင်းကကတ်သွားခဲ့တဲ့အတွက်အမကတော့35ပါ35ပါကိုချိုတို့PC now โอเคပါចောင်းသားပါပဲဟုတ်ပါတယ်เนาะចောင်းသားပါပဲ PC now ចောင်းပါโอเคဘယ်လေးစပစ်ပါကိုလုံးချင်းခွင့်မှာပါဘယ်လေးထိုးထားတယ်ចောင်းသားထိုးပေးထားတယ်လုံးလေးမှာပေးထားတယ်ចောင်းသားចောင်းသားရဲ့ဖွားတွေကเนาะဘီယာမတော့ထားလို့လားမသိတော်တော်ပြေးနေတယ်เนาะကိုထူးတယ်ဥသာအားပေးနေမှာလဲဟုတ်ကဲ့ပါကျွန်တော်လည်းเนาะဒီအားပေးနေတော့ကျွန်တော်လည်းเนาะကစားသမားတွေဥသာအားလုံးကိုလည်းချစ်ပါတယ်เนาะကောင်းချင်းဖွင့်ထားတယ်ကျွန်တော်ဒီမှာပေးထားတယ်ဘယ်လေးကောင်းပါတယ်ကောင်းပါတယ်ဗျာဒီပါโอเคမင်္ဂလာ35ပါနော်16တော့ပေးနေဘောစီခဏလေးတော့ကျွန်တော်36တမားကိုဖုံးထိုးထားရယ်နော်โอเคပေါင်ချိန်စားပြစ်ပါပေါင်ချိန်ထိုးထားတယ်ကျောင်းသားထုတ်ပေးထားတယ်ကတုံးလေးမှာပေးထားတယ်ကျောင်းသားပေါင်ချိန်တို့ဘက်ကနောက်1000ရှိသေးတယ်နော်16ပေးရင်ဒီမှာယူတယ်ယူတယ်ယူယူနေတော့အဲ့လိုဆက်ထားပေးမယ်ခဏတော့နောက်နောက်ခဏလေးယူတယ်ယူတယ်ဆက်ရယူတယ်1000ရှိမယ်ခဏလေးယူတယ်ယူတယ်ယင်ဆက်လာအောင်မယ်သူကယင်ပေးထားလို့မှာ1000လို့ကျွန်တော်เฮ้ยบ่ซั่นล้วยไล่เลยอยู่แม้ซวย10ชอบผิดดิมีแต่มันล้วยเนี่ยก้ามันล้วยเนี่ยกูก็เปลี่ยนล้วยลูกเนี่ยโอ้ญีบ่ซั่นอะหลองงวยหม่องเมียจ้ะกูแลไม่ย่องไม่เลยญีอยู่มาละ2000เนาะญีมีอยู่โซมาดิอ่ะควินเนี่ยจองล้าโดไปไปไล่ออกมาเนาะ1000ดีมาได้แม้2000อยู่ดิ10ชอบซวยเออเว้ยขึ้นอ่ะบ่เอาไปผิดดิญีเลยอ่ะจองเออครับผู้จัดจองโอเคๆนี่ขึ้นล่ะว่าไม่ซั่นเอ้ยล้วยล่ะไม่เนาะย่าเลยมียายินไปโหลดิยินผู้ซาไปโอเคๆไอ้ใครก็ไม่ได้ซาอูดิจิตโตจิตโตอ๋อจิตโตบ่ผมก็เป็นธรรมดาอยู่เลยธรรมดาเหมือนกันอ่าโอเคบอสี่16ออกจีนเนี่ยอลีจีนเนี่ยก็เอาได้พี่เนาะปองฉิงโนบักก็เนาะบอสี่ช้าล่ะกูก็ซัดอ่ะช้าครับครับครับโอเคเนาะ16มุลูล่ะจนจี้เลตั้วอยู่นี่ลูกอ่ะเนาะ16 5หลีอยู่ไล่เลยจ้ะคุณเนี่ย5หลีอ่ะเนาะกูเนี่ยหนีเลยเนี่ยปีไล่ไป16เนี่ย5หลี16อ่ะซ้อนอ่ะบดูมาไม่ปีได้อยู่สิบายบายแกเราก็ปုံมาบาเวเนาะคนนึงเราอยากเห็นข้าวชูเนี่ย16ก็ได้ปีนี่จ้ะลูกเนี่ยเนาะโอเคโหตะเกียบปีอ่ะ
ဟိုလိုမှပြတယ်ကြောင်းသားမောင်းပါတယ်ကြောင်းသားဘုရားဆက်ရောက်နေတာလည်းတုံ့ပြန်ပြတော့ဆိုဦးမရဲ့ကွယ်တော့ဘယ်ကူတော့ကြာတယ်အာမေဖင်ပြအောင်ဆိုရမေဖင်ပြချူးကြီးမေအဲ့ဒီတတိပါဘာပြင်နေရောလဲမဖင်ရတာခင်ဗျအဲ့ဘွားရဖင်နေရတူကြီးမင်းနဲ့ချွေးနေတာမင်းကအမေပြောနေတာလားဟာသတိပါချက်ထိုးနေတယ်ကွာတို့ကယူထိုးတာမင်းကတော့ဖိုက်ပြီးသားကောင်းမဘက်ကငါးပါမှာကောင်းမဘက်ကြီးပြီးပေါက်ပါ16လောက်နံပါတ်ယူထိုး1 1 16လောက်တယ်ကောင်းမဘက်ကြီးပေါက်တယ်နော်နံပါတ်ယူထိုးပဲချိန်ဝင်ချက်တယ်ပေါင်ချိန်ဖွင့်လာတယ်ဘယ်လေးထောင်လဲဘယ်လေးလိုက်ပုတ်လဲဘယ်လေးကောင်းပါတယ်နော်ဒီကစားသမားလေးတွေကအသက်ရွယ်ရငယ်တယ်နော်ကစားတဲ့ကစားပေါက်လေးတွေကတကယ်ကောင်းပါတယ်နော်ကလေးတွေကိုကျွန်တော်တို့ဒီနေရာတွေပြီးတော့အားပေးပါတယ်နော်ထက်ကြိုးစားပါလို့နော်ဒါတို့တော့အတွေ့အကြုံနဲ့ရပါတယ်နော်ငွေကြီးကဒီလောက်မဟုတ်ပါဘူးနော်ကစားတဲ့သူ့ရဲ့ပေါ့ကစားအားလေးတွေပေါ့ဆေးကြောင်ရတာလည်းပတ်စံကို၁၀တောက်လိုက်ပါဟုတ်ကဲ့ကိုနော်ဆေးကြောင်၅လီတို့ညီကိုနေအောင်နော်၅လီရတယ်ကောင်းပါတော့ဒီလေးဘယ်လေးပဲလေးပေါင်ချင်းသေးပေးထားတယ်ကရုံးလေးမှပေးထားတယ်ကြောင်းသားကဲကြောင်းသားတော့ကြောင်းသားပါပဲနော်ပတ်ချင်းနဲ့ဂိုက်ချင်းနေရတော့နော်အရင်ကငငယ်ကအမေကြီးမှပတ်စံနေဘလောက်ခိုးခဲ့လဲမသိဘူးနော်ပတ်ချင်းနေရတကယ်ကောင်းပါတယ်လို့နော်ဘလုံးနေရတက်လုံးတဲ့တော်ပို့ပြီးရေရာနေသေးတယ်နော်ကဲကြောင်းသားတော့တန်းရောက်ခေါ်သွားခဲ့ပြီနော်ဘယ်ဘုန်းတော်ငါဘုန်းလေးတက်တော့မှလည်းကြည့်လို့ရှိလို့လွှင့်ပေးတာတက်တော့မှသူ160တောင်ကြည့်တယ်အယောက်160ကြည့်ရောဒီဘက် Facebook မှာအခုအကောင့်မှာ66ယောက်ကြည့်တယ်ကတ်တက်66ယောက်လေ63ယောက်ဖြစ်သွားပြီဒီဘက် Facebook မှာကျတော့ဒီဘက် like တွေရှိတယ်တက်တော့ကျတော့ဒီမှာအလုံးဟိုကချိတ်တဲ့လူတွေဟိုကချိတ်တဲ့လူတွေလုံးဝတည်းကျွန်တော်မချိတ်ပေးသေးဘူးเนาะဘာလို့လဲဆိုတော့ဟိုကျန်တဲ့လူတွေကြည့်ရရင်အနောက်ရက်ဖြစ်မှာတယ်เนาะကျွန်တော်နားလည်ပေးပါလို့เนาะတက်တော့လာချိတ်တဲ့လူတွေเนาะကဲအမကတော့ fight 3ပါကကရုံးလေးစားပေးပါเนาะကရုံးလေးထိုးတာတယ်ကျော်ညိုးသူမပေးတာတယ်ကရိုကန်ထည့်ပလိုက်တယ်ပိုက်တယ်ဟုတ်နော်ကဲအမတ်ကတော့ဒါ3ပါเนาะဒီနေ့တင်ပွဲကောင်းမကျွန်တော်ဆက်လက်ကြောင်းနဲ့ပေါ်ရချုံးတာဘယ်လိုပဲတော့ကြည့်ရမယ်ဘူးပိတ်တယ်လေဘူးပိတ်ရဲ့ငုံလေးဘူးပိတ်နေတယ်ပြောရတယ်3စစ်ပါအမှ3စစ်ပါဗျာအမှ3စစ်ဘူးပေးဖို့လားပိတ်နေပါတယ်ဆိုကိုပိတ်အောင်တော့ကိုပိတ်အောင်တော့ကိုပိတ်အောင်ဆိုးတာဗျာဟမ်ဘူးပေးဖို့လားလူပြားချက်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 
ာပါအမကတော့လောက်အမကတော့စစ်တတိပါဦးစားပါညီလေးဟုတ်ကဲ့ပါဦးကျော်ကြီးနော်ဦးစားပါတော့နော်ဦးစားစစ်တတိဦးကျော်ကြီးကျဲမကြီးဦးစားပါနော်ကလေးတွေလည်းအလုံးမင်္ဂလာပါမရိရပါတယ်လို့နော်အမစစ်တတိပါဘယ်လိုပဲအဲ့ဟာဟောပေါ်ဟာတော်တော်တော်ပေါ်ဟောပေါ်ဟောပေါ်ဘောပေးဟောပေါ်တယ်မရဘူးအာအကိုကြီးမရတော့ဘူးနော်ကောင်းမလားရေစမ်းကြည့်တယ်မဟုတ်အဲ့ဟာအဲ့မားတယ်နော်အဲ့ဟာသူတို့တွေအဲ့ဒေါင်းလေးလူရမင်းတကယ်လူလေတွေမင်းအပြောပြောတဲ့လူလူမျိုးမရဘူးတကယ်ပြောတာနားလည်းဘာရလုပ်ချင်နေမှာသူတို့နော်ဖုန်းနေဆက်နေညီကို16မရတော့ပါဘူးနော်ကဲနော်သွားတယ်မီနော်ဒီနေ့ကတော့ပုံညာမီနော်ထမင်းမဟင်းမိုးတော့ရှာလို့မရဘူးနော်သူကလည်းကြောင်းတာတွေ့တဲ့အတိုင်းပဲကဲကိုညိုကြီးမရတော့ဘူးနော်ကိုကြီးဟာလည်းမဟုတ်ဘူးတို့ရဲ့ကဲပဲလေကဲကြောင်းတာချီးမွေးနေပါအဲ့ဆက်ကြောင်းတာဒါချုပ်ကိုပြောရလို့ပေါ့ကျူပြောလို့တော့ကဲကြောင်းတာရဲ့ဆယ်ကြီးနဲ့အတူအမတ်တမတ်တက်သွားခဲ့တဲ့73ပါအမတ်73ပါကဲโอ้นี่ต้องมาขอยาတော့လေโอ้ตะเตมาไปได้ปองเชิงไปตัวนี้ครับโอเคเบชิก็တော့ตัดชิ้นเนี่ยยียานี่แกเนาะอ่าดีกว่าก็กระทะมาดิไม่เสร็จไปยานี่เนาะด่าจ้องตากระดงนี่บาดีกว่ามาတော့ดาเจอได้มีมากนี่ดีกว่ามาတော့จုံนิ้วตู่เยปองเชิงเยด่าโอเคโอเคเบลิบาโทรได้กระโดดนี่มาไปได้เจ้าตาปัดทาเกได้เจ้าตัวดูมาไปได้เบลเล่โอเคเจ้าตัวดูเนี่ย10นี่เนี่ยดูอมัตตมัตตัดตัวเกได้ด้วยอมัตก็4 7มาโอเคอมัต47เนาะมาเมียอะไรนี่อกวยเนาะบัดดูนี่รู้ได้ไม่อยากเนาะญีรู้คุณน่ะอยู่ได้5000ไม่อยากบ่เนาะคุณเนาะทุบไปได้กระโดดนี่มาไปได้เจ้าตา
အမကတော့7 4ပါကရုံးလေးစားမဲ့ပါထူလာတယ်ကရုံးလေးကျွန်တော်သူပဲလေပဲလေးရတော့เนาะကျွန်တော်သုံးသက်ခဲ့သလိုပဲဘချင်းကတော့တက်ချင်းနဲ့ရေးရနေတယ်เนาะကဲပဲလေးစားမဲ့ပါကလေးကသူ့ကိုအားပေးပြီးပြသားတယ်เนาะကလေးတွေကတော်တော်ငယ်ပါတယ်เนาะအသက်အရွယ်ကဒါ7 18အရွယ်တွေပဲရှိပါသေးတယ်เนาะပဲလေးထိုးလာတယ်ဒီစားပြီးတည်သွားခဲ့ကောင်းကောင်းလေးမှမြတ်နော်ကောင်းကောင်းနောက်ပွဲကျင်တို့ရအဲ့ဒီပွဲလေးကိုပြောလို့မရဆော်냐ရုပ်သူတွေကောင်းဆောင်တယ်ကြတော့ဘလို့อ่ะဘလို့ဒီဆော်တော့ရှိတယ်ပန်ပွဲတော့မမျိုးသူကောင်းဆောင်နေမှာမပေးတာတယ်ကျောင်းသူသူမပေးတာတယ်ပေါင်ချင်းဘရောနေလာပါဘူးကဲကျွန်တော်တို့ငငယ်ရ TV မှာနော်ထမင်းမစားဟင်းမစားနဲ့ကြည့်ခဲ့တဲ့ပေါင်ချင်းမှာနော်ဟိုအများကြီးပေါင်ချင်းကိုတွေ့ရင်တော့ကျွန်တော်ဒီလိုက်ရုံဝင်လာခဲ့ပါနော်အဲ့ဘယ်မှာရတော့ဘူးဘောစီအမနည်းနည်းတော့ထိန်းသိမ်းကြည့်အောင်ဘုဘကလည်းဘယ်လေးစားပြပါဒီနှစ်ယောက်ကိုခိုင်းနိုင်တော့ရမှာကောင်းကောင်းနဲ့ဘယ်နားမှလည်းဒါပစ္စည်းအုံးရည်နောက်ပြောပါတော့ဒါလိုတက်နာမှာပါဟုတ်ကဲ့ပါဒါပြီးကောင်းကောင်းတော့ကျွန်သူပြန်မှာကောင်းကောင်းနေပါနော်ဘယ်လူကတော့ဒီတိုင်းပဲဒီ9ယောက်ကိုမှကျွန်သူသူနေအောင်ကောင်းကောင်းဝင်ပါပါနော်ကိုယ်ဆဲပဲအလုံးမဲ့ကြီးသူရောက်ရှိနေတဲ့အားလုံးဒီနေ့ကျေးဇူးအများကြီးတင်ပါတယ်ကရုံးလေးထိုးထားတယ်ဒီပွဲမပြီးခင်ကျွန်တော်တို့ကောင်းကောင်းကျော်သူမပေးတာတယ်ပေါင်ချင်းနော်ပေါင်ချင်းဘွားလည်းဇုတ်ဇုတ်နေနော်တွေ့လာလို့ရရင်နော်နောက်ပွဲလည်းကျောင်းကောင်းကောင်းတွေ့ချင်တယ်ကောင်းကောင်းတွေ့ချင်တော့ကျွန်တော်ဘယ်ကိုတရပေးရမလဲဆိုတော့ဘုရားတော်မှာတမန်လေးပေါင်ချင်း3လေးရောက်နေပါတယ်နော်ဟုတ်ကဲ့ကျွန်တော်ကောင်းကောင်းပြီးပြပေးမယ်နော်ကောင်းကောင်းဒီဘက်မှာနော်ကောင်းကောင်းကသူ့လူကြီးတွေနဲ့ရက်နေနော်ကျွန်တော်ပြီးပြပေးပါမယ်နော်ဒုံလေးမနေနာဆူလက်မှာလာတယ်ဆူလက်မှာမဟုတ်နော်ဒါဘက်ပြန်ပြီးပစ္စည်းအုပ်ရဲ့အုပ်ရဲ့ပစ္စည်းတာနော်ဟောကောင်းလိုက်တယ်ကလေးတွေနော်လူနဲ့မလိုက်အောင်ကောင်းတယ်ဖိုက်လိုက်လေလို့ဖိုက်ဆဲပေးမှာမဖိုက်ဆဲပေးမှာမဖိုက်ဆဲပေးမှာဒီနေ့ကလည်းမလုံးဘူးမတော်ဖိုက်ဆဲပေးမှာပါးပေးပါမလို့ဖြစ်နေတယ်မလုံးဘူးဆမ်းတင်ဘလို့ပြန်ပြန်လေးရတာမလုံးဘူးလုံး75ပါမ75ပါဘယ်လိုလဲထူတာလေကျောင်းသူသူမပေးတာလေပေါင်ချေကောင်းပါလားဗျာ6ကြီးရှိတယ်နော်ဘာဝင်အောင်ပြပါ16တော့16ကလေးကြီးနေတော့ကိုကိုကိုကျင်းလေးမင်းပြောင်းနေတော့နော်ဒီဘက်နေနဲ့ထက်လာရတယ်နောက်ဘက်ကပွဲမပန်းနေတယ်ဟုတ်ကဲ့ပါကိုကျွန်တော်ပြောလိုက်ပါမယ်နော်ဟုတ်ကဲ့ကိုကြီးကိုသစ္စာရေနော်ဒါဒီဘွဲဒီနေ့တဲဘွဲကစားသမားတွေမိတ်ဆက်ပေးရမယ်ဆိုတော့ဒီဘက်မှာတော့ဒါပေါင်ချင်းကျောင်းသူတူဒါပေါင်ချင်းကျောင်းသူတူရဲ့ပယ်လေးရပါနော်ဒီဘက်မှာတော့ကရုံးလေးဒါចောင်းသားပါနော်ចောင်းသားထုတ်ပေးထားတယ်ကရုံးလေးမားပေးထားတယ်ចောင်းသားဆွဲပေါင်းပါလေဗျာအနောက်မင်းစားပါလားမစားလားမစားရင်ချိန်ထားပြီးချိန်ထားလိုက်ပါဦးလေယုံညံ့နေပြီဝင်တယ်။ကျောင်းသူပေါင်ချေပြလာတယ်။ကျောင်းသားထုတ်ပြလာတယ်။ကျောင်းသားရုံးလေးမှပြလာတယ်။ကျောင်းသားဘတ်ချေကတော့ကျောင်းသားတော့ဘတ်ချေကတချင်းနဲ့တေးချာနေခဲ့တယ်နော်။ကဲကောင်းပါလေဘတ်ချေ။ဒါတော့ဒါကစားသမားတွေရဲ့ဒါအတူတူရမယ့်ဟာတွေပေါ့နော်။ဒါကစားသမားတွေဒါလူငယ်တွေတန်းနေရတာမရှိတဲ့နေရာကိုပချင်းလေးတွေကိုနော်ဒါဘတ်ချင်းသုံးတဲ့နေရာလေးတွေမှာဒါအတူတူသိမ်းပါတယ်နော်။တမ်းမော်တီဒါသူတင်ကိုနေဘူးသေးသေးရိုက်နိုင်တယ်နော်။အဲ့လိုလက်တားရဲ့အထောင်မားတာလေးတွေကိုဒါဖြည့်ရိုက်နိုင်တာနဲ့ဒါကစားသမားကောင်းနေမှာပဲဖြည့်ခဲ့ရတယ်ပါလေဗောနော်ဒါအခုဝန္ဒနာရှင်ကြီးကလေးကလည်းအတူတူနေပါလေလို့တော့ဒီနေ့ကပြောပြရသေးတယ်ပြည်ရေးတော့လဲဟာဒါကတော့ဒီလိုလားဟုတ်လားခင်ဗျာဆန်းသင်ငယ်ချင်းညဘုံမထိုးလာမှာတော့တော့ဘုံမထိုးပါလားဟုတ်ပါလေဟုတ်ပါလေဘယ်လိုမခတ်ဘူးလားဒီဒီခတ်ပြီးပါပါကိုကြီးနော်ဒီပွဲလေးကိုခရီးဒါတော့ကျောင်းသားကရုံးလေးပဲနော်တဲပွဲပါဗျကျွန်မတို့ပေါင်ချိန်ဖေးလေးပြန်နော်မပါရတော့ကျောင်းသားဒါကျောင်းသား15နှစ်သားပေးလေးပါနော်16နှစ်သားပေးလေးဖြစ်ပါရောနော်15နှစ်သားဆိုလို့ဒါသူငါတွေဟေးနေတယ်ဟောပါနေတယ်ဟုတ်ကဲ့ဟုတ်ကဲ့ဟာလိုက်ပြန်ဖုန်းခေါ်ပါမယ်လို့ဟုတ်ပါကောင်းပါတယ်နော်ပေါင်ချိန်ဟုတ်ကဲ့ဟဲ့ပါဘယ်သူရအများကြီးထိုးရညံ့နေပြန်အောင်ရောင်းကဲမှတ်ပါတော့ကြာပြီးနှစ်ချီကိုចောင်းသားဝက်တယ်မှတ်စိတ်ပါအမှတ်စိတ်ပါမှတ်ပဲကွာတယ်ဗျာဘာမလို့ဖြစ်နိုင်နေနော်ကျွန်တော်တို့ပွဲရောចောင်းသားတစ်လုံးချပေးထားပြီးလုံးလေးမနေနာတယ်လုံးလေးမိပြီဘယ်သူမိရတယ်ဘယ်လေးပုတ်တယ်ကတော့ကောင်းပါတယ်ဒူဂျင်နာပဲကဲအမကတော့ဆယ်ပြေးလိုက်ပါဆယ်ပြေးပါကျေးဇူးပါဦးသားရေကျေးဇူးပါနော်ကျွန်တော်လည်း
ဒါကျွန်တော်ပြေးလို့လာပြီးတော့ဆောင်းမှာ78ပါ78ကြီးမှာလေလို့အွန်လိုင်းဓာတ်ရတယ်ပေါင်ချင်းကလည်းတဲ့ဟုတ်ကဲ့ဟုတ်ပါတယ်တောင်းကူကပေါ့လားဟုတ်ပါတယ်တောင်းကူကတော့တုံးလေးပဲချားတစ်ဖက်ဘောင်းပါလေဘောင်းပါလေကြောင်းသားအဲ့ချီတစ်ဖက်ဘလောက်ရောက်မှာလဲအေးလို့နော်မရောက်ပါဘူးကြောက်နေတယ်လူခဏနေမှာဖုံးခေါ်လာခဲ့လူခဏကဲဂရုံးလေးစားပြစ်ပါဂရုံးလေးထိုးထားတယ်အဲကြောင်သူကမပေးရတယ်ပေါင်ချေဒီလိုပေါင်းပါလေညာပေါင်းပါလေနော်ကဲအမကတော့တမတ်အကွာနဲ့ဒါကျောင်းသားတို့ကတော့ပွဲဥဆောင်ကစားထားတယ်နော်အဲဒါကတော့အခုကတော့ဘယ်လေးရဲ့စားပြစ်ပါပုံမြင်သားကြီးတင်နေတာပဲတွေ့ပါကဲဘယ်လေးစားလေးထိုးထားတယ်ကျောင်းသားထိုးပေးရတယ်ကတော့လေးမပေးရတဲ့ကြောင်းသားကောင်းပါနဲ့87ပါမင်္ဂလာ87မှာအဲ့87ကိုမှကျွန်တော်တို့38ရှိတယ်ဗျာနော်ကဲ87ကိုကျောင်းသားတို့ဘက်က38ရှိနေပါတယ်နော်ပါခဲ့မယ်နောက်မှပြီးကောင်းပါဒီနေရာရောက်ဒါဖို့ဆောင်ပေးပါတယ်လို့ဆောင်ပြီးခါပါနော်အားလုံးပဲကဲဒီဘက်ပြီးတော့နော်ကျွန်သူသူနေရာမှာကောင်းကောင်းနေပါအဲ့ဘွဲတော့တကယ်ကြည့်ကောင်းမယ်နော်ဘွဲညင်ဆိုင်မယ်နော်ညဝိုက်မယ်နော်အဲ့ဒါကြရင်တော့ကောင်းကောင်းအဝင်နော်မကတော့87ရပါတယ်နော်87ကို38ပေးတယ်38ပေးတယ်နော်ပေးတယ်ဟယ်လိုတို့ထားတယ်ကျွန်သူသူမပေးရတဲ့ဘယ်လေးကောင်းပါလေညာနော်ဘယ်လေးရဲ့ဘွားတွေကလည်းတွေးတဲ့အတိုင်းပါနော်ဖိုင်တာပြေဆုံးတဲ့ကိုကြီးသူစင်ညီမလေးကျေးဇူးပါနော်အခုလိုအသေးလေးတွေနင်းစီမန်းလေးတွေလည်းပေးလို့ရပါတယ်ကျွန်တော်ချီးကျူးသူကျွန်တော်အသေးလေးတွေအကုန်လုံးပေးလို့ရတယ်နော်ကျွန်တော်ပေးသူများကိုအကုန်ယူပါတယ်နော်ဒါပဲချီးတွေပဲမကြည့်တာပါကောင်းပါနော်ကျောင်းသားဒီတိုင်းဟာဒီတိုင်းကြည့်နေရတယ်နော်ဗာမပေးလိုက်ရပါတယ်နော်အားလုံးကကျွန်တော်မြစ်တာတက်တက်ပါဝါသနာရှိနေဒီမှာရှိနေလို့ကျွန်တော်လွှင့်မိတာပါနော်တက်တော့မှာဝါသနာရှိတောင်းတာလို့ခဏခဏတောင်းသားဘက်ကပေးတာနောက်ပွဲတွေကျရင်ကျွန်တော်အမြဲတမ်းလွှင့်မိပါမယ်လို့နော်ဘရုံးလေးထိုးထားတယ်ပေါင်ချိန်ထုတ်ပေးထားတယ်ကျော်မျိုးသူမပေးတာပေါင်ချိန်တတ်မယ်ဟုတ်ပါပါကဲအမကတော့78ပါအဲမ7ကျေကွန်တလီလောက်ကျောင်းသားနော်အေးကြီးကြီးပြောထားတယ်နော်ဒီမြေပြောင်းလေးမ78ပါစာမီချိန်ပါဆိုထူလာတယ်ဒုံးလေးပဲဒုံးလေးမှာပြလာတဲ့ကျောင်းသားကျောင်းသားတော့ကျောင်းသားတော့ရှင်မတိလက်မတိဒီ3ကိုဘယ်ကွင်းလဲညီရဒါအကုန်လုံးဝဲဒါဖီစီအုံးရဲ့နောက်ကျောလိုတက်နာအခွင့်ပါနော်ဟာခွင့်ရတော့ဝေးလို့နေဒါတော့မနေ့တင်းငနေနေကြရင်တော့ဒီပွဲတိုင်းအောင်ပဲဒါကီလိုစောင်းမှာနှစ်ပွဲရှိသေးတယ်နော်ကောင်းပါလေပေါင်ချိန်ကဲပေါင်ချိန်ရတော့ចောင်းသားရဲ့ bro ကကြော်တက်သွားခဲ့တယ်เนาะအမတ်ကတော့78ပါ78ပါတော့ဒီဘွဲတော့ဒါတေဘွဲပါเนาะတေဘွဲကတော့ဒါပထမတေဘွဲအနေနဲ့ကတော့ဒါကြော်နူးသူပေါင်ချိန်ဘယ်လေးပါဒီဘွဲမှာတော့ liner ចောင်းသား liner ground လေးပါ pipe 5m 30စားပစ် open ဒါအနိုင်ဖိုက်ပါเนาะ 4m ပါဘယ်လေးထူလာတယ်ကျောင်းသားထုတ်ပေးထားတယ်ဂရုံးလေးမပေးထားတဲ့ကျောင်းသားကောင်းပါလေကဲအမကတော့87မှာကဲအမ87မှာနော်ကဲဂရုံးလေးစားပြစ်ပါဂရုံးလေးထိုးထားတယ်ဘယ်လေးထုတ်ပေးထားတယ်ကျွန်တော်တို့ထုတ်ပေးထားတယ်ကောင်းချိန်နဲ့78ပဲကဲအမကတော့78ပါ78ပါကျောင်းသားဘက်က16ပေးပါမယ်ကျောင်းသားတကယ်မြည်ခွင်းထိုးထားတယ်ကလုံးလေးမပေးတာလေကျောင်းသားကျောင်းသူတွေဝါတယ်ပဲလေကလုံးလေးမပေးတာလေကျောင်းသားကျောင်းသူတွေရဲ့ဆယ်ကျင်းကကောင်းခဲ့ပြီမဲ့သူရဲ့ဒါထောင်ကြီးအမားကြီးပြီနော်ဆယ်ကျင်းကောင်းခဲ့ပြီမဲ့တဲတဲ့ရည်သူမှာပဲဒီမှတ်တာတကယ်လို့ရရှိသွားခဲ့မယ်ဆိုရင်အေဩဆိုတဲ့အမှတ်ကိုဒါ7မှာသူကစာပေမှာရပြီးတော့ဥဆောင်သွားပါနော်ဒါပေမဲ့လည်းကျွေးဆယ်ကျင်းကောင်းပြီမဲ့ထောင်ကြီးမကောင်းတဲ့ခါကျတော့ဒါတဲတဲ့ရည်သူမှာပဲနော်သူသားကလည်းနေရတော့အမကတော့87မှာဟောစာဖို့တာလည်းကြည့်ပါဦးဘယ်လိုလဲကဲအလုံးမဲ့ချစ်ချစ်တောက်ချင်းကြီးတောင်ကျွန်တော်ဒီနေ့ကျေးဇူးအများကြီးတင်ပါတော့เนาะအားလုံးချစ်ပါเนาะကျွန်တော်တော့ဟူးစားပါလို့เนาะကျွန်တော်ရဲ့ဒီပေးလေးတွေလည်းเนาะ like share အသေးလေးတွေပေးခဲ့ပါเนาะပြီးတော့ခိုင်းရပါလိမ့်ပြီးဆုံးမှာလည်းပေးလို့ရတယ်တွေ့တော့မှာလည်းเนาะအကုန်ပေးလို့ရပါတယ်เนาะအားလုံးလည်းချစ်ပါတယ်เนาะซีโดเนี่ยจ้องเสียก็ท้ายหยอดนี่ลูกล่ะดาดาญีนี่ดาว่าจ้องเสียหมองเนาะดาจ้องตาบาไลน์ตาจ้องตาบาเนาะจ้องเสียหมองบาเนาะจ้องเสียดิว่าไลน์ตื่นเลยကူစားပွဲရောမရှိဘူးလားကျွန်တော်ပွဲရှိပါတယ်เนาะကျွန်တော်ပွဲဆက်ပွဲတော့ရှိမယ်เนาะတဲပွဲတော့မရှိပါဘူးတဲပွဲဖြစ်လာတော့ကြာပြီเนาะဆက်ပွဲတော့ဒီမှာဂရုံးလေးစားပြပါဂရုံးလေးထိုးထားတယ်ထိုးထားတယ်သူမျိုးသူပဲဟောပါလေတချင်ကတော့တွေးတဲ့အတိုင်းပါပဲเนาะဘရော့တက်ကเนาะတကယ်ကြီးဘလူပဲကြီးဘောင်းနဲ့ကြီးလို့
ဖက်ချင်တော့ဘူးဟုတ်ကဲ့ပါဟုတ်ကဲ့ပါညီလေးတော့အပြောကောင်းရင်တော့အကောင်းပြောတာပါနော်တန်းတော့မချော်ပြောကောင်းရင်တော့ခုနိုင်ရှင်အသေးလေးလေးပေးခဲ့ပါလို့နော်အားလုံးချစ်ပါတယ်ဘယ်လေးစားပြပါကောင်းကောင်းနေအောင်ဘယ်လေးထိုးရတယ်ကျောင်းသားထုတ်ပေးရတယ်ကတော်လေးမပေးရတယ်ကျောင်းသားကျောင်းသားတချင်းရတော့နော်ဟူးသားကိုအဝါပေးလို့ရတာလေဟုတ်ကဲ့ပါကိုဝင်ကျွေးရင်နော်ကျွန်တော်အဝါပေးလို့ရပါတယ်နော်ကျွန်တော်ကအချစ်တွေဆိုအကုန်လုံးလက်ခံပါတယ်နော်မြစ်တာတရားနဲ့အချစ်တွေဆိုရင်ဒီဇိုင်းကလာနေတာတော့ဘယ်ရလဲဘယ်ရလဲဆိုတော့ကျွန်တော်အခုလက်ရှိပေါင်းရန်ကျောင်းကတုံးလေးစစ်တယ်နော်ပေါင်းရင်တကယ်ကောင်းပါတယ်ကျွန်တော်မားချမ်းကီလို၁၀ဆောင်မှနေပါတယ်နော်ကျောင်းသားတို့ဘတော်ဆော့ရကဲကျောင်းသား16တယ်နော်ပေါင်းစုတမီပဲ78ပေါင်း16အမတ်တမတ်ပေါင်းကျောင်းသား16တယ်နော်ကျောင်းသားကိုဘယ်လိုတက်ခိုင်းပါဦးကြားတယ်ဟုတ်ကဲ့ကိုချိုသူရေနော်ဒါကျွန်တော်ကလူတွေလည်းကျွန်တော်ကနှလုံးလွှင့်ရတဲ့ခံစားကြတယ်နော်ဒီဘက်မှာ Facebook လည်းလွှင့်နေတော့ဒါစကားပြောတာဟုတ်ပါတယ်ဒီဘက်တော့အခုကတူချင်မတူတယ်ပဲနော်ဒီဘက်ကအမှန်လေးတွေလည်းဖတ်ပြရလို့နော်နားလဲခုနပြပါလို့မှန်လေးတွေကြော်သွားခဲ့တယ်နော်ဘာကက်ထဲဟောဒါတော့ Facebook ကနှလုံးနှစ်ခုလွှင့်နေတာကြတယ်နော်နော်အမှန်လေးတွေကြော်သွားခဲ့တယ်နားလဲခုနပြပါလို့ဒါဘယ်လေးစားပြပါဘယ်လိုရမလဲဘယ်လိုထိုးရလဲဝေးပါတယ်ဘယ်လိုစားပဲကောင်းပြီဝေးသွားပါတယ်စီးနေတော့လက်လုံးတော့ဝေးသွားခဲ့တော့အဲ့ဆဲပင်ပါအဲ့ဂရုလေးစားပစ်ပါဒီမှာတော့ဆဲခေါ်လေးပေါ့ဂရုလေးထိုးရတယ်ကျွန်တော်ဒီမှာပေးတာလေးပေါင်ချင်းဟုတ်တယ်အမကဓမ္မပဲกว่าနေအဲ့ဒါဘုံမှာဒီလိုတူအဲ့သူတို့ကောင်းနိုင်အောင်ကဲအမကတော့ဟူးသာညူးကြနေတာပဲဟုတ်ကဲ့ပါဟူးသာညူးကြနေပါတယ်เนาะအယူထားနေတာမဟုတ်ပါဘူးလို့เนาะဟုတ်ကဲ့အဲ့လေဟုတ်ကဲ့ဘယ်လေးထိုးရလဲပိုက်တိုးပါလေကဲမဲနော်အားလုံးပဲကျေးဇူးသူတယောက်ရှိစီတိုင်းကိုကျွန်တော်ဒီနေ့ကျေးဇူးအများကြီးတင်ပါတယ်အားလုံးလည်းစီရောကိုချမ်းမချမ်းသာပြီးတော့ကောင်းကျိုးလိုစံနာနေလည်းတည်ပါကြပါသေးတယ်အားလုံးဆင်းနေကြပါသေးတယ်နော်ဒီလုံးလေးစားပစ်ကချိန်လို့လက်လို့ဖြစ်သွားခဲ့ပြီမဲ့လဲစီးနဲ့ဝေးသွားခဲ့တယ်နော်ကျောင်းသူသူစားပစ်ပါကျောင်းသူသူထိုးရတယ်ကြားတယ်နောက်ကိုထောက်ထိုးတာအေးအော်ပါကဲနော်ကျွန်တော်သုံးသန်းနေတွင်မှာပဲကျောင်းသူသူစားပစ်ကချသွားခဲ့တဲ့အတွက်အမကတော့8 over မ8 over ကျောင်းသား30ကိုရှိကြအမှတ်သူ8 over ကျောင်းသူထပ်ထိုးရကြားတယ်ဝေးပါတယ်ထဲ့တာပထမတစ်လုံးကအော်တော့ငါလည်းအမှတ်မှတ်သူတော့ဝါသိသွားပြီကဲကျွန်တော်အော်လိုက်တာနော်တော်သေးတယ်နော်ကျွန်တော်ငယ်ကြီးမဖမ်းပြီကဲအမှတ်ကတော့8 over ကတုံးလေးထိုးရတယ်ကျောင်းသူသူမပြေတာပေါင်ရဲ့ဆယ်လိုက်ရပါလိမ့်မယ်ဘီဘီအေးစိတ်ဟိုဟိုမိတော့မိတယ်မိုက်တယ်ဖြစ်တယ်ကဲနော်မိတော့မိတယ်မိုက်တယ်ဒါကျွန်တော်ညီလေးပကင်ပြောသလိုပါပဲနော်မိတော့မိတယ်မိုက်ပါတယ်နော်မိတယ်မိုက်တယ်ဖြစ်သွားပြန်ပါလေကဲကျောင်းသူကဲကျောင်းသူသူစားပစ်ပါကျောင်းသူသူထိုးလာတယ်ကျောင်းသားထိုးပေးလာတယ်ကျောင်းလေးမပြေတယ်ကျောင်းသားဟောင်းပါလေကျောင်းသားကျောင်းသားရဲ့ပေါ်ရလေနော်သူ့တိုင်းမှာပဲဘီယာမတော့ထားလေတကင်းပီတီဝေးကိုလိုမပြေဟောပါနော်ကဲနော်တကယ်ချင်းတို့အမတ်ကတော့8 over ပါအမတ်တို့8 over ပါတောင်သားပါတကယ်ချင်းကတော့နည်းပါတယ်နော်တကယ်ချင်းကနည်းပါတယ်ဆက်ကိုပြီးတော့ပြလိုက်ရင်တကယ်ချင်းက22ပါနော်ထိုးထားတယ်ထိုးထားပြီကျွန်တော်သူမပြီးတာနဲ့ပေါင်ချင်းတုံးလေးဟိုစင်ထွက်သွားမယ်နော်ကဲနော်8 over တော့ကျောင်းသား8 over ပေါင်းနေတော့30ခွန်ရှိရနော်ကျွန်တော်ဘယ်ခွင်းလဲဒါ busy over ရဲ့နောက်ပါနော်ဒါလိုတက်နာပါဒါကိုလုံးရဲ့ခွင်းပါနော်ဒါတဲဝဲတွေတောက်ဆုံးနေတဲ့ကိုလုံးရဲ့ခွင်းပါအရင်တော့တဲဝဲတွေအများကြီးပဲနော်ကြားတယ်တကယ်ချင်းကျောင်းသားထုံးမိတာရဲ့ဂရုံးလေးမာမိတာရဲ့ကျောင်းသားကောင်းတယ်ကျွန်မျိုးသူမိတော့မိတယ်ကျွန်မျိုးသူမိတော့မိတယ်နော်မိုက်တယ်ခါကြရင်ကျွန်တော်တို့ဒါလေခွင်းမှာ၅ဖန်းနေတယ်လို့ပါပဲနော်900ရေးငင်းနဲ့ချိတ်လိုက်ကြပါဟုတ်တယ်ငင်းငါကြီးချောတယ်ဒီတခါငင်းရောပါလို့အရင်အတန်းတိုးတာပြောမိထားတာအေးဂရုံးလေးစားပစ်ပါလုံးလင်းထောက်ထိုးတာလေထောက်ထိုးတာထုံးမိတာလေကျွန်မျိုးသူထောင်မိတာဘယ်လေးဟုတ်တယ်ဟုတ်ပါငယ်ကြီးတို့ဘလို့တက်ကမယ်နော်ကိုကိုကြီးကတိတော့မှလည်းလွင့်ထားလာလားတဲ့ဖုန်းတွေပေါ်လိုက်တာအားကြတယ်ကဲဟုတ်ပါကျွန်တော်ညိုရေးနောက်ပြီလို့နော်ဟုတ်မပေါ်ပါဘူးဒီမှာတိတော့မှလည်းဒီလိုပဲကြီးတဲ့ဝါသနာရှင်ကြီးရှိလို့လွင့်မိတာပါဝေးလုံးလေးပဲလုံးလေးမပေးတာလည်းကြောင်းသားရမငါမခေါ်ခေါ်ရပါဘူးကိုကြီးဘာလို့လဲဝေးဘာလို့လဲဝေးနေနေမင်းလက်လက်အောင်မစ်ဆက်တော့လဲကဲအကိုကိုကြီးကိုဦးသားဂျာလေးကိုကိုကြီးတွေကျွန်တော်ယူတာလက်လေးရသေးတယ်ပြည့်အမတ်တို့အဲ့ရောပါကျောင်းသားတို့နဲ့ကိုင်းမဝင်လက်လေကျောင်းသားတစ်ဆက်ကိုလုံးကကျွန်တော်ပြောနေပြီနော်ကိုင်းနေရှိတယ်ဗျာကဲကျွန်တော်တလုံးမန်းမုတ်လိုက်ပြီနော်အဲ့ရောမှာကနော်ကျွန်တော်မိမ့်မိုက်ယူမယ်ဆို300လောက်ရနေပြီနော်အဲ့ရောမှာတော့ကြာနေပြီမိကြီးရောတော့မိုင်းကိုခံရအောင်ဘိုးကြီးမုတ်တာမုတ်တာဟောညီရဲ့ကဲစားပစ်ထိုးတော့ဘယ်ရပါကျောင်းလေးစားပစ်ပါကဲကျောင်းလေးစားပစ်ပါကဲကျွန်တော်မန်းမုတ်ပေးလိုက်ပြီနော်ကျွန်မျိုးတို့ဆားပစ်လိုက်ဘယ်လေးပုတ်တယ်ကောင်းပါတယ်ဘယ်လေးစားပစ်ကဘယ်လေးရဲ့အသက်ကလည်းနော်
ဘယ်လေးကချိုက်လို့ကလားဟုတ်ပါတယ်ချိုက်လို့ဘယ်လေးပါနော်ချိုက်လို့ဘယ်လေးပါပိုက်ပနေပြီလေပိုက်က9ဗီ30ပါနော်ကဲပေါင်ရှင်စားပြပါပေါင်ရှင်ထိုးတာဝေးတယ်နော်ကြားတယ်ကြားတယ်စားပြီးဝေးပါတယ်လို့ပေါင်ရှင်စားပြီးဝေးပါတယ်ဗျာကဲကရုံးလေးစားပြပါကရုံးလေးထိုးတာလေပေါင်ကျင်းကျွန်တော်တို့ပေါင်ကျင်းပဲအေးမိရတဲ့ငယ်ကြီးအစ်စ်ကျွန်တော်သုံးသပ်နေတွေ့ပါပဲဟုတ်ပါတယ်ကျွန်တော်အာဘော်ရှာရင်းနေအဲ့လိုပါပဲเนาะကျွန်တော်တစ်ချက်ထားတာနဲ့တမတ်တက်သွားပြီเนาะဝေးရနည်းကလိုက်ပြောနေဖို့လိုလို့လားအာလိုပါတယ်เนาะလိုပါတယ်ဆိုတော့ဒါဒီဘက်ကကျွန်တော်ငယ်ကြီးနေတယ်เนาะကျွန်တော်ငယ်ကြီးဆိုတော့ကျွန်တော်အတွဲပေါ့เนาะဒါကျွန်တော်အတွဲနေကျွန်တော်တို့ကဖွဲ့တဲ့နေနေအတွဲလောက်ထောင်းနေဆိုတဲ့နေရောက်ပါကျောင်းသားပဲကရုံးလေးခွာထားတယ်မိရတယ်ကျွန်တော်တို့မိသွားပြီမာနေခဲ့ပြီကဲလုံးချင်းတော်နေကဲကရုံးလေးထောင်းချင်းမှာပြင်မယ်လဲဒါဘယ်လေးကတက်ပြီးမှာတဲ့အတွက်အမကတော့အဲ့တက်မှာเนาะကျွန်တော်သုံးသက်ခဲ့လို့ပဲနားကျွန်တော်မတ်မတ်စားရပါဘူးเนาะလက်မှတ်တက်သွားတယ်เนาะဒါတော့ကျွန်တော်ရဲ့စူပါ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 ပဲเนาะကျောင်းသားဆိုတဲ့အရှိန်ကိုကိုစားမှုကလေးတွေကထင်တယ်လားလုံးမရဘူးကြောက်တယ်ရှိခဲ့တယ်ဖုံးကဖုံးကလေးနဲ့လူကြီးဆိုတော့လည်းရှိရယ်เนาะဘူးဘူးမဟုတ်တော့ပါရှိရယ်တော့မတ်ပဲစိတ်မတိုင်းပါဘယ်လေးကဒါချိုက်ထိုးပါပါနော်ချိုက်ထိုးပဲလို့ပြောပါနော်ချိန်ပါကိုကြီးမမ်းမို့တာကျွမ်းတာပဲဟုတ်တယ်လို့နော်သူ့ဘက်ကတဲ့ကိုလိုစားမဝင်လို့ရပါတဲ့ဟုတ်ပါတယ်ကရုံးလေးမပေးတာနဲ့အကြောင်းသားကဲအကြောင်းသားရဲ့သချင်းကတော့တွေးတဲ့အတိုင်းပါပဲနော်ပိန်သွားသလိုပဲတဲ့ပြပေးပါမယ်ကဲအမကတော့ကိုလေးပြောနေတန်းအိတ်ပါနော်ကရုံးလေးဆွေးပြေးလုပ်နေတယ်ကဲကရုံးလေးစားပြပါကရုံးလေးထိုးထားတယ်ဖြုတ်ပြီးတော့ကျော်မျိုးသူလူဒီမာမီတာမီမီရဲ့လုံးကတော့မီမီလို့ထောင်မိတဲ့ပဲလေ။ဘောင်းပါလေဗျာ။အော်ကျောင်းသားရဲ့ဘရောကကောင်းခဲ့ပြီမလဲ။ပေါက်သက်တွေကဒါအဲ့ဒီလိုကျောင်းသူရဲ့ဒါပါပါနဲ့နဲ့နော်တလုံးဝမ်းလေးထုတ်ပေးလိုက်တဲ့အလုံးကတကယ်ကောင်းပါလေ။ကြိုင်နှားမယ်ဆိုရင်ဒါနောက်ချက်တက်လို့မီယုံးမနော်။အမအိတ်ကဘာကတော့အိတ်တန်းမှာကဲအိတ်တန်းမှာချိတ်လွှမ်းနေတဲ့ညီကိုတွေမင်္ဂလာပါလို့ထိုးရတယ်။ဘယ်လိုလဲပဲဆက်တော့ပေါက်တယ်။ဆက်ပြီးပေါက်သွားခဲ့တဲ့အတွက်နိုင်တယ်ဗျာ။ဘာကတော့9တက်မှာမှ9လက်ပါဒီစာပြေလုံးသပောက်ပါဗျာမှ9လက်ပါ9လက်ဆိုတဲ့အနေနဲ့ကိုရောက်ရှိသွားခဲ့ပြီနော်ဒီကထိုင်နေတာတဲ့ကူးစားမှန်းလိုက်တာဓမ္မတက်သွားတယ်ဟုတ်တယ်ဒေါ်လေးမမီလာဝင်ပါတဲ့ငယ်ကြီးကျောင်းသားအဝင်ပြန်ထဲတာပြီမနေတာလေဟောင်းပါလေအမတ်တူပါဩပါခေအမတ်ကတော့တန်းဩပါညီမပြေမလာတဲ့ဟောင်းပါလေကျောင်းသားဟုတ်နာဘယ်နှမဂိမ်းလဲကိုလဲ15မဂိမ်းမှာနော်ညီလေးနော်15မဂိမ်းမှာပွဲရနော်13မ15မဂိမ်းမှာဒါဖိုက်က9ပေ30ပါနော်ဆပ်ပစ်က5ပေမှာနော်အဲဆပ်ပစ်5ပေမှာနော်ကက်တန်အော်ဗျာလိုက်မုတ်လိုက်မုတ်ဘူးလားဟုတ်တယ်ကိုရေနော်ရောက်ရှိလို့လာခဲ့ပါဘယ်ကြီးလေးတွေရှိသူကအမတ်တူသွားပြီနော်ဖိမရကဲဘယ်လေးစားပြပါဘယ်လေးထိုးရတယ်ကောင်းပြီဟုတ်တယ်ဗျာကျောင်းသားအာညာကိုကိုကိုဟေးနော်ကျောင်းသားဟောပါဘေးကျောင်းသားမှာလာထုံးနေဖေးဖို့မှာလွင့်နေနော်ဖေးဖို့မှာလွင့်နေပါတယ်ကျွန်တော်ဖေးမှာလွင့်နေပါတယ်နော်ကျွန်တော်ပြပြကျွန်တော်ဖေးမှာလွင့်နေပါတယ်ဒီမှာကျတော့တိတော့ဟာတာတိတော့ဟာတို့ဝန္ဒနာရှင်ညီငယ်တွေပေါ့နော်အဲ့လိုမှလက်အောင်ပါတောင်းအောင်ပါကျားတယ်ဟိုလွင့်မို့ကျော်လို့ပဲလေဟုတ်နေလုံးလုံးမမိပါဘူးဟောဘကနှစ်ပေါက်တတ်ပါတယ်ကောင်းပါတယ်ဖိုက်တာနှစ်ပေါက်ရပါနှစ်ပေါက်တတ်ကိုခွဲထောင်နေတယ်ကြီးအကျွတ်စီကောင်းပါလေညီမကတော့တန်းဟောပါကဲကောင်းပါလေကဲတန်းဟောမှာရန်ကြောလို့တော့မရအောင်เนาะကဲစာပြေကတော့ဘယ်လေးစာပြေပါပဲเนาะဒီမှာเนาะအာကျွန်တော်ဘယ်လေးဘယ်လေးထိုးထားပြီးကရုံးလေးကရုံးလေးပဲเนาะကရုံးလေးထောင်းလိုက်တောင်းလာကျွန်တော်တို့ပြပါတော့ပါပါလေလွှင့်နေတော့ကျွန်တော်ပြပြလာပါเนาะအဲ့ဒီခွဲကြီးဘက်တစ်လုံးနဲ့ပြေးသွားကောင်းမှာလွှင့်မိတာပါတယ်မမောက်ပေးလိုက်ပါဦးဇာကြီးစီသူရေးเนาะအချိန်မတန်သေးဘူးဟာထားဆိုလို့ဒီနေ့မဲဆောင်းနေเนาะကျွန်တော်ရဲ့ဒီလိုက်လို့လည်းလိုက်ချင်တဲ့လေးတွေပြေးခဲ့ပါလို့နော်အားလုံးကိုချစ်ပါတယ်နော်ချုပ်ပြီးဘောလီမှာပြေးတာတယ်ပဲလေကရုံးလေးလိုက်ထားတယ်တောင်းတာပေါ့တယ်ကျွန်တော်တို့ထူခဲ့ပြီဘာနေနိုင်ပြီမိသွားပြီဟဲ့ဆောက်တာပြေးတော့လေးပါတော့ဒါတော့ကလေးတွေသတ်မှတ်ဆက်မှတ်ပါကျွန်တော်တို့ဆက်လာပြီဗျာနော်ရောက်စီလို့နေပါပြီဗျာ11တန်းမှာကြောက်လို့နော်ဘောင်းနေတယ်ကရုံးလေးကျိုးသားပြီးထောင်ရတဲ့လုံတွေကောင်းတယ်အပိနေပါရဲ့ကိုကြီးကျေးဇူးပါညနေမှလည်းကိုကမေးစဲဝင်နောက်ကြောင့်ကိုကိုဆင်းပါပါနော်လာဦးလားလို့ဒီလေလာဦးလားကဲ11တန်းမှာအမကဟိုအဲ့သေးလေးတွေပြေးပါလို့နော်အားလုံးချစ်ပါတယ်နော်ဒီလေးအမတ်တအောင်နဲ့ကျောင်းသားကရုံးလေးကိုခေါ်မို့ပေးလိုက်အောင်နဲ့ကိုညိုနောက်ပြီးနော်ပြန်တောက်ပြီးတော့လာပြန်မဟုတ်တာလူတိုင်းမဟုတ်လို့မရအောင်နော်ကိုစိတ်ပါတယ်ဒီမှာမဟုတ်ပါဘူး
ော့ဆက်လာမှာပဲ။ဟိုကကြီးရယ်။စိတ်ပါတဲ့အချိန်ပေါ့။ယုံမို့။မမတက်တော့မှမဟုတ်ဘူးလို့ပြောတာလေ။အဲ့ဒါပြောနေတာ။ကျလို့ခဲ့ကြတော့ဟုတ်ခွေးတဲ့။မက်ပေါက်၃ယောက်ကောင်းကောင်းနဲ့ဘယ်လိုများ။ကောင်းဆုံးလူပြီးစွတ်တဲ့တည်း။ဟုတ်တယ်လို့အားပေးပါတယ်ကိုရယ်။ဟုတ်ကဲ့ပါ။အားပေးလို့အားလုံးချစ်ပါတယ်။ဂရုံးလေးလိုလာတယ်။ပေါင်ချေတို့ကြောင့်အကျွန်တော်ဒီမှာပြီးလာတယ်။ပေါင်ချေဂရုံးလေးပေါ့။ငါကြီးကတော့လည်းတော့ချီးမွေးလို့လို့ဒူးလို့လည်းနော်ဆယ်ချင်းကြီးကတော့ပေါင်ကြားတဲ့အောင်ထွက်သွားပါကောင်းကောင်းပဲထည့်တင်နေပြီကောင်းကောင်းနဲ့ကဒီပွဲပြီးမှာနော်ဒါကောင်းကောင်းနော်ထပ်ပြီးလွှင့်မိမယ်နော်ကျွန်တော်လိုက်မချပြီနော်ဒါတက်တော့မှလည်းမချဘူးခွေးသုံးပုံကတော့ကျွန်တော်ကပီရှင်တရားချင်းရမယ်နော်ဒါဒီနေရာဒါကျွန်သူနေရာမှာကောင်းကောင်းဝင်ပါပါနော်မြန်မာတီမလားဒါမြန်မာတီမမဟုတ်ပါဘူးနော်ဒါထိုင်းမှာပါနော်မိန်ထိုင်းလဲပါနော်ဟာကောင်းကောင်းထိုင်းပါဟုတ်တယ်မဟုတ်တယ်အားပေးနေတဲ့ညီကြီးတွေဟုတ်ကဲ့ပါကျေးဇူးပါနော်အားပေးတဲ့တယောက်ချင်းစီတာကိုကျွန်တော်ဒီနေရာလေးကျေးဇူးအများကြီးတင်ပါတယ်အားလုံးချစ်ပါတယ်နော်ကျွန်တော်ဒီဒါလွင့်နေဒါလိုက်လေးတွေဟိုကအသေးလေးတွေစပ်ပေါက်တယ်ဘယ်လေးပေါက်ကတော့စပ်ပေါက်ပါတယ်အေးဘယ်လေးစပ်ပေးကကတော့ရှိရှိမှာပေါက်သွားခဲ့တဲ့အတွက်အမှန်ဝါတော့ပါ11 over 11ဆိုတဲ့အတွက်တော့မိုးရဲရေရောရောက်ရှိလာပြီ။အမဝမ်းဟောပါ။ဘယ်လောက်လဲ။မိုးရဲရေကြီးက22ပါနော်။တန်တေရဲ့22ပါ။ရေခုံတွေ။ဒီချိန်မချိတ်ပါနဲ့နော်။ဒီချိန်တော့မချိတ်ပြပါဘူး။ဒီမှာတက်တော့မှသူ့အဆူချိတ်တဲ့လူတွေညားတဲ့ခါကျတော့နော်။စိတ်လုံးချက်ချင်းပါသလိုပါ။ချိတ်သူတွေမှာလည်းကျွန်တော်တယောက်လေးလွှင့်နေလိုက်ကြရင်လာပြီးတော့ချိတ်လို့ရပါတယ်။ဈာရီပဲချိတ်လို့ရပါတယ်နော်။ဆယ်မက်ကျုံပါ။ပွဲတွေပဲပြီးလို့ရတယ်။ကိုပါသားချင်းသာသမားတွေအကြောင်းပြီးလို့ရတယ်နော်။တချင်းအားထောင်လို့ရမယ်နော်။နိုင်ရတော့။ဂရုံးလေးကြောင်ကြောင်နေပြီ။ဟုတ်ကဲ့ပါလို့နော်။ထိုးရတယ်။ကျောင်းသားမပြရတဲ့ပေါ့တော့တွေ့ဝမ်းတော့ပေါ့ကဲကတော့လေးရှိမှာစာပေကတော့ထပ်ပေါက်သွားခဲ့တဲ့အတွက်ဒါဒီလူတွေကောင်းနေတယ်ဟမ်စောင်းတော့နော်အညာဘာဒီဘက်အမေတဲ့ကိုယ်ဒီဘက်ဆက်ဖြစ်ပဲကူးစားရတယ်အမုတ်တင်နေဖွင့်တော့မှာလားဟုတ်ကဲ့ပါကိုကြီးတော့ပြီးရမှာပါဖွင့်တော့မှာပါညီလေးနော်ကဲဘယ်လေးစာပေပေါက်သွားခဲ့တဲ့အတွက်တွဲ11မှာဆက်နံပါတ်ဆက်တယ်မှာပါအေးတော့လေးပဲတောင်းပါတယ်တောင်းပါဟုတ်လေ။ပြ order လေး။ order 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 ။အားကျေပါ။ဟောတကယ်ကြီး။ကျော်ကြီးကျော်ကြီး။ကျော်ကြီး။အကျော်ကြီး။ကျော်ကြီး။ OB ဆောက်အောင်လေးမင်းရတယ်။ OB ဆောက်အောင်လေး။ No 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 ။အော်အဲ့လိုဒီကပါ။ကဲ1 2ကျွန်တော်လေးစပစ်ပါသူပါတယ်။ပုံချိန်ပဲ။ကျွန်တော်သူမမီတာတယ်။ဘရောမီတော့မီတယ်။ဘရောမီနေပဲအပြင်ကိုထွက်သွားခဲ့တယ်။ချုံနေချုံနေဟုတ်ပါတယ်။ဟုတ်ပါတယ်။ကျွန်တော်ကောင်းနေနော်။ကဲတော့ချစ်ချစ်စီကြောက်ချင်းစီတိုင်းအားလုံးကျေးဇူးအများကြီးတင်ပါတယ်နော်။ကျွန်တော်လည်းလိုင်းရှင်အသေးလေးတွေနော်နေစီမလေးတွေပေးခဲ့ပါလို့နော်။ရှင်ရှင်ထားဖို့ပါတော့ဦးသားကြီး။ဟုတ်ကဲ့ပါကိုကြီးနော်။ဒီလိုကြာကျွန်တော်မုန်းလိုက်ပါမယ်။ကူလာတယ်။ကျွန်လေးမာရီတာရဲ့ကြောင်းသားဟုတ်ရဲ့မိသားတဲ့ဟုတ်ချေဟုတ်ချေဟေးပါမောကြည့်တာဘောလဲပဲမာကဲကျွန်တော်သူတက်ကြီးနဲ့ဒီမတ်တမတက်သွားခဲ့တဲ့အတွက်ဟုတ်ဟုတ်အလဲပဲမှာသူကဘိုးတယ်ကြီးရောက်ပါတယ်နော်။ဘောင်ရင်ကပြူပါ။အမကတော့ဒါတာနေရတဲ့အမကတော့ဘိုးကနမက်အောက်ကိုကျေရောက်သွားခဲ့တယ်နော်။အမကတော့ဒါဟုတ်ဆိုတဲ့အမကိုဒါပေါင်ချင်တို့ကတော့ဆက်ရသွားခဲ့ပြီနော်။အမကတော့ဟုတ်အလဲပဲမှာမီတာ10လေးရောက်လာတော့ဘူးကလည်းကိုယ်ငုံကအဲ့လိုအပင်းရေတွေတက်တက်မလုံးတော့ဘူးနော်။ကဲနော်။ဒါတော့ဘယ်လေးစားပစ်ပါ။ဟိုင်းနေဟုတ်ကဲ့ပါဟိုင်းပါနော်မင်္ဂလာပါ။ထူတာလေ။ဝေးတယ်။ကဲတယ်။တကယ်မလွယ်ပါဘူး။ဒီလောက်ရေးစောကိုတော့သိရင်မင်္ဂလာပါ။မင်္ဂလာပါ။ဘယ်လေးစားပစ်ကတော့ကောင်းပါ့။ကျွန်မတို့ကျွန်မတို့မာနေမိတာပြီ။ဆောင်းတာ။မိမိသားအဲ့ဒီကျွန်တော်တို့ပြန်မိသေးတယ်။ဖယ်လေးတင်လာပြီဘမျိုးသူဝင်ခဲ့လာတဲ့ကျောင်းသားတွေတင်လာပြီတောင်းလေးဝင်နေကျောင်းသားကိုဝင်ဟုတ်ပါဝင်ဟုတ်ပါဝင်ဟုတ်တော့ပါပိုင်တာသူတို့ပြောပြတင်လာပြီဝင်ဟုတ်ပါခဏမဆက်တော့မှာပါမင်္ဂလာပါညီလေးတောင်းပန်သားရေမင်္ဂလာပါကဲတွဲဟုတ်ပါဒုံလေးစပစ်ကြပါနော်ကဲအမကတော့တွဲဟုတ်ပါဒုံလေးထိုးလိုက်ပြီကျောင်းသားဒုံလေးကြည့်ရမေးပါကဲကျတော့အရန်ကိုငန်းဆန်လို့နဲ့နော်ပါကိုကြီးခုချစ်တယ်ခုမချစ်ဘူးပြောတဲ့ကောင်မလေးတွေလိုပါပဲနော်ကိုကြီးထားရင်မတက်တဲ့ရောရှင်းချင်တာပဲဘိုးမျိုးတွေနေနေရှင်းမတက်ဘူးဒုံးမခောက်ပေါ့ပါကိုကြီးမတက်ရတယ်မတက်တာပြီးတော့ကြီးတို့အလုံးချပေးရတယ်ဂရုံးလေးတဲကြီးနဲ့တူတယ်လက်အောင်ဆက်ပြောမယ်ဂျူစီမကိုရောက်အမတ်တူပါမတက်ဘူးတော့မတူပါပဲတောင်းဝင်ကြည့်ပါလောက်ပါ
ကဲကျွန်တော်မထားလို့မရတော့ကျွန်တော်ထားလိုက်တယ်နဲ့အမတ်ကသူ့ကိုအော်တိုတက်သွားတယ်ကျွန်တော်ထားလိုက်တယ်ဒါနမက်ကူးတက်သွားမှသူလောက်အောင်ပါလို့နော်ကျွန်တော်စူပါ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 လို့ဆင်းရပါတယ်လောက်အောင်ပါဘယ်လေးကြော်မျိုးသူထားရတယ်ပေါင်ချင်းရှေ့ဥပထားတယ်ဒုကတုံးလေးလိုက်ကြတော့လိုက်ကြအောင်ပါလေဝမ်းလာပါဟိုဘက်ကစီးပြီးတော့တောင်းကားတော့ပွဲကိုတမက်တန်နဲ့ထက်နဲ့ဥဆောင်သွားပြီနော်ကျေတော့ဘွေးစိတ်ကြီးဟုတ်ပါဘွေးအားပေးနေတယ်ကျေးဇူးပါချစ်ကိုကြီးဘွေးတော်တွေမရောက်မဝမ်းလာပါကျူးစင်လာပါတော့ဝမ်းလာပါရောက်ရတာကမိုဘိုင်းတော့ပါတော့နှစ်ပဲအားလုံးပဲကြီးကြီးစုတယောက်ချင်းဒီတိုင်းကျွန်တော်ဒီနေ့ကကျေးဇူးအများကြီးတင်ပါတယ်နော်ကျွန်တော်ရဲ့ဒီပေးလေးတွေဒီပြီးတော့အောက်လေးတွေမှာလည်းအားလုံး like ရှင်းအသေးလေးတွေပေးခဲ့ပါလို့နော်အားလုံးချစ်ပါတယ်ဒါလို့ဆိုတော့မရောက်ဘူးတို့အကြိုက်ပြီးပြီးကိုအကြိုက်ပြီးတကယ်ရောင်းအားလုံးလုံးမဟုတ်နားလည်းမပြေးလိုက်တာပေါ့ခင်ဗျာမောဝမ်းလာပါကျုံးကောင်းနေတာဘုန်းကြီးပါဘုရားတွေအားပေးနေတာဒီနေ့ကျောင်းသားတွေလည်းအတွဲပါပဲနော်မောဝမ်းလာပါအမောဝမ်းလာပါတမက်ရအောင်ကျွန်တော်ဖြူးစင်းမှာပေါ့ကျုံးလေးထူလာတယ်ကျွန်မျိုးသူသူမပေးရတယ်ပေါင်ချိန်ဘုရားမိတော့ဝေးသွားပါတယ်ကျောင်းသားရဲ့ဘရောကမိမိမဲ့ဒါတင်းချင်းချင်းချင်းမှာလောက်ဝါးပါဘက်ကရသွားခဲ့တဲ့အတွက်မကတော့လက်11မှာဒါအုံးရဲ့ဘေးစီနောက်ကျတာကိုလုံးဝဖွင့်မှာနော်ပွဲတွေပြဒီပွဲတွေအသေးပွဲကြီးတောက်နေရတယ်ဟုတ်ကဲ့နော်ကျွန်တော်ရေပြီးတော့တောက်မယ်ဒီပွဲလေးကြီးမှာမတောက်တော့ဘူးလုံးလေးဆာကလုံးတက်ပေါက်တယ်ဝမ်းအော့ပါဘယ်လေးဖြုတ်ချင်းနှလုံးပေါက်တာဖြစ်တဲ့တော့ဝမ်းအော့ပါအမှတ်တူဝမ်းအော့ပါအမှတ်ကြည့်ပါမကတော့ဝမ်းအော့ပါဝမ်းအော့ပါအမှတ်ကြီးတဲ့မှာရှင်းစင်းမှာနော်ကျွန်တော်ဘွေးထားချင်တာဖြုတ်ဆွဲအမှတ်တူဝမ်းအော့ပါရှင်းစင်းမှတ်ဗျာဒီအမှတ်ကြီးကဲမင်္ဂလာဝမ်းအောပါကရုံလေးမပေးရတဲ့ကျောင်းသားကောင်းပါတယ်ကျောင်းသားပေါ့ကဲဝမ်းအောပါပဲကောင်းလို့ပါကျောင်းသားကြီးကောင်းပါတယ်ညားနေတာလားအားပေးနေတယ်သုံးဘက်ကဟုတ်ကဲ့ပါအားပေးလို့ရပါတယ်နော်ဘူရာမြေအားပေးလို့ရပါတယ်ဟုတ်ကဲ့ပါမပါရဲကွာကြီးကတော့လေဘီဘီနဲ့ဆွဲထားပါလေဘီရရောက်ပါလေကဲ1 over ပါပဲနော်ကဲအမတ်ကတော့ဟုတ်လူပိုက်သူစင်းပြီးတော့အမတ်ကတော့11 over နောက်ပွဲကချက်ကြောက်ခဲဝါရမှာကြောက်ခဲမုံကိုနော်တန်လုံးတွေဝါရမှာအမတ်က1 over ဟိုလာတယ်ဝေးတယ်ဝေးတော့ရင်းနေလေးပါနှလုံးသားတော့ပြီပဲလေး white ချုပ်တကယ်ကိုကောင်းလုံးနေဗျာနော်ကတော့လေးရဲ့ညာ line နဲ့အမောင်မောင်အပြင်ကနေထွက်ပြီးတော့ white လာတဲ့နှလုံးသားလောက်လေးပဲဝေးသွားခဲ့ကဲအမကတော့11 over ပါကိုကြီးကျေးဇူးပါဗျာကဲအားလုံးပဲ line ရှင်းအမတို့ one over ပါဘာပိတ်နေလဲရမ်းကြလားတဲ့ one over နော်ကျောင်းသားလက်များနေတာဖြီးပြီးသားပါလေနော်ကိုရံကအဲ့ဒီကဖြတ်သိမ်းဟုတ်ပါတယ်မျိုးကိုမိသွားလို့ဒီဘယ်ကတိုင်းသွားတာအမတို့ one over ပါကြူကြကြူကြလေးရတော့သူကြိုက်တဲ့ဘွဲတွေရှိတယ်။ကဲကလုံးလေးစားပြီပါ။ဆော့မီဒီသဘောပါနော်။အာနင်းဒီပန်းနေပေးခဲ့လို့ကျွန်တော်ထားပြီးအများကြီးတင်ပါတယ်နော်။ဒီနေ့တလုံးချပေးလို့ပြောတယ်။ပေါင်ချိန်ပေါင်ချိန်ကလုံးလေးပဲပြီးသားတယ်။ဒီမှာပေးတာလေကျောင်းသား။ကဲဘွဲအနေနဲ့ကလည်းမကူတော့ကလုံးလေးရဲ့ဆက်ကြီးနဲ့မှတ်ပါလား။ကျွန်တော်ကတော့ကောင်းပါလေးကြိုးကြိုးလေးတွေလည်းကြည့်လို့ရပါတယ်နော်။မှကျွန်တော်ညီမလေးဆက်နမဆက်နမလေးခံစားလို့ရပါတယ်နော်။ဝေးကားလေးရပါပြီကတော့နေထိုးလာတယ်ဝေးတယ်ကတော့ချားပြီးဝေးပါလားဝေးကြည့်ပါဦးကိုညိုရေဦးသားဝေးတယ်ခက်ချင်းချင်းလေးမောက်ခိုင်းပေးပါတယ်ဟာအတော်ဆိုးနေပြီလို့နော်လုံးပါနဲ့လို့နော်တကယ်1 2ပြာနော်ကဲအမကတော့11 2ပါတိုးပါတယ်ဘယ်လေးစားလေးပိုက်တိုးပါတယ်ဗျာဖြုတ်လို့ချင်းနေပိုက်မကြော်ခဲ့ဘူးနော်ကဲကတော့နေကိုကောင်းပါလားကြည့်ကြည့်ကြားလေးနေညာတဲ့တော့မင်းတို့လည်းနဲ့အမောကြီးလေးထိုးပါမှာထိုးလာတယ်ရှမ်းမလေးတွေပါပေးတာလေပါကောင်းပါလေပေါင်ချေပိုင်ဆောင်မောကြီးလေးပါလုံးလုံးရပေးနေပါတယ်ဟုတ်ပဲကိုစောထေးကြီးကိုစောကြီးပြနေပါတယ်နော်တို့ကြီးလေးရပြီလားဟာတော့ဆိုးလာပါလားပြီသူကမလာဘူးလားသူတော့ဟိုဘက်မှာခိုင်းနေထူလာတယ်လုံးလေးမပေးတာလေလုံးလေးမနေနာကြောင်းလားမိပါဘူးကဲကျွန်တော် Facebook ကကျွန်တော်ညီလေးတွေလည်းနော်မောကြီးလေးတွေကြည့်ရမယ်နော်ကဲအမကတော့2အဲ့လိုတော့မသိဘူး2 11မှာသိတယ်ပေါင်းပေးပါနော်ဟောပါကိုရောင်ကိုအောင်ဘယ်လေးပြည်ကြီးရနေတာဖြစ်ပြီပါဘောဆုပ်ကြီးတို့ဘာလို့ကျွန်တော်โอเคပါနော်ဒီကိစ္စလေးတွေအသေးလေးတွေပြီးခဲ့တော့ဆက်ချက်ပါတယ်နော်ကျွန်တော်ဆိုရင်ဒီနေ့ကတော့ဘလောင်းပေးတယ်တော်တော်လိုက်လေးတွေလည်းရှင်အသေးလေးပြီးခဲ့ပါအဲ့ဒါကိုစောင့်နေတာโอเคပါနော်ကျွန်တော်နားလိုက်ပါတယ်နော်ကျွန်တော်လည်းကြည့်တယ်နော်ယောက်ျားတဲ့ယောက်ျားသိတဲ့အတွက်နားလိုက်ပါတယ်ခက်လေဘောတီပါတော့နော်ချင်းမခတ်တော့လို့ပါနော်အဲ့လိုလှုပ်လိုက်ကြတာလိုက်နိုင်ဝန်းဝန်းထူတာတယ်ကျွန်တော်သူမှာပြနေနေလေး
ငယ်လေးကောင်းလေးရတယ်။ကောင်းနေတာလေးကျော်ပါ။ကောင်းပါလေဗျာ။အင်းသားသမီးလုံးသက်သွားတဲ့အတွက်အမကတော့ဒါကလုံးလေးအစင်ကြီးကလုံးလေးတော့ရေးကြီးမှမှာတော့နှလုံးလုံးဆေးလဲမဲ့မှာနော်။ချိန်ဖို့ပဲကြည့်မယ်။ဟုတ်ကဲ့ပါအကိုတို့နာမည်ကိုတို့ရတော့ရှိတာတဲ့အနေထားတစ်ခုရမယူရဲဘူးဖြစ်ပါလေ။ဒါလည်းမဟုတ်ဘူး။မာနေနာမည်ပေးလို့တက်တယ်။ကြောင်းကတကယ်ကြီးကောင်းတယ်ပေါ့ဆက်ရမယ်။အမဝမ်းခေါ်ပါဗျာ။အမဝမ်းခေါ်ပါ။ဟုတ်ရဲ့ရှင်းပြရမယ်။တဲတွေလည်းတွေ့တယ်။ဒီဘက်မှာကရုံးလေးကြောင်းသားဆိုတဲ့ပေါ်လို့လုံထားတယ်။ကောင်းကောင်းပွဲလည်းဆက်နေပြီလား။ဟုတ်ကဲ့ပါ။ကောင်းကောင်းပွဲလည်းဆက်နေပြီပါနော်။ကောင်းကောင်းပွဲလည်းဒီနေရာပဲဆက်နေပြီပါပါနော်။ကျွန်တော်ဒီဘက်တင်းတော့လိုက်တော့မချဘူး။ဒီဘက် Facebook လိုက်ကတော့ caption ပြန်ရှင်းမယ်။ဒါတော့ကျွန်တော်ငငယ်ကြီးကရုံးလေးပါနော်။မောနေတာတော့ကြည့်ပါနော်။သူလည်းဘိုက်ကြီးတယ်သူလည်းသုံးလာတယ်နော်။နည်းနည်းမဘိုက်ကိုလည်းရှိုးလိုက်အောင်3လပိုက်ဝမ်းခေါ်ပါဗျာဝမ်းခေါ်အဲ3လပိုက်ပါလို့ကတော့ကတော့3လပိုက်ပါနော်မောနာလားမေသွားကိုသွားမလုပ်တော့ပါဘူးဤနေတော့ကွာဆက်ဆားလိုက်ဘလုတ်ထဲကအားပေးစားလိုက်ဒါကနေမှသာအားပေးတဲ့ညီကောင်မောင်တော်မတယောက်အဲကတော့ကတော့ဤနေလို့နော်ဖိုက်ကတင်နေခယူးဆိုင်ပါလို့တော့ပါတယ်ဒါနောက်နေကတော့နေတယ်ဟဲ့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 တဲမှာဆိုတော့အဲတိုင်းအောင်ခေါ်လာပါနော်တိုင်းအောင်မှာမောသေးလေးကြီးလိုက်ပါအောင်ဟဲ့ဟဲ့ဟောကြီးအဲ့လိုဆရာကြီးများနာဘေးတွေထိုးပြီးသွားဟောပါဘာလဲမောဟုတ်တယ်ဟုတ်ပါနဲ့ဖိုက်တာနှစ်ယောက်ပါကျွန်တော်တို့ညမှာဟုတ်တယ်ဟုတ်ပါဟုတ်ခဏလေးဟိုငါဖုန်းကနှလုံးမလို့ဟုတ်တယ်ဟုတ်တယ်ပဲညီရတော့ဆောဖုန်းကနှလုံးမလို့တက်ယူစားဟုတ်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 ဖုန်းမစားတာဖုန်းကဟုတ်ပါဆောအေးဟုတ်ဟုတ်နောက်ဘက်တော့မုန်းကြည့်တာပါဟုတ်ပါတယ်မန်းလေးမှာခက်တာဟုတ်ပါဘူးခိုင်းမှာခက်တာပါဟုတ်တယ်လို့မန်းလေးလိုရှင်းအောင်ပြန်မလေးခက်တာမန်းလေးရှင်းအောင်ပြန်မခက်တာလို့လားဟုတ်ပါဘာဖြစ်ပါလဲတင်ရင်လေးတော့ပြောနေပါတယ်ဟိုမှာမန်းလေးရှင်းအောင်ပဲမှာခက်တာဘာဖြစ်ပါလဲဆိုလေးဟောဒုပ္ပေဘူးပေပါလေနော်ကောင်းသားတက်ချင်းကောင်းသားရဲ့ဘဝတွေရောရန်ကြီးကောင်းတွေပွဲပါဟုတ်ကဲ့ပါနော်ရန်ကြီးကောင်းရင်တော့အသေးလေးတွေပေးခဲ့ပါလားနော်အသေးလေးတွေဒါဘာမဲအဲဟိုချုပ်နော်တက်တာတုံးနေတဲ့နေတယ်ဗောနော်ဟိုဟိုဘယ်မှာလဲပါတင်းတင်းတက်တာဗောနော်တရားတော့ပေးခဲ့ပါလားနော်အားလုံးချစ်ပါတယ်နော်ဘူးညီလေးဟိုမှာကြီးကြီးကြောက်ချင်းနေရတယ်ဆိုတော့ဒီနေ့ကကျေးဇူးကြီးနေပါတယ်နော်အမကတော့11ဟုတ်ပါနော်10မိနစ်လောက်ပဲဝေးတယ်သူလေးစားပက်ကလူးနေတာအရင်ကောင်းဆိုတယ်ကြောက်နေလို့တယ်စားပက်တွေပေါက်နေတာဟုတ်ကဲ့ပါသူနည်းနည်းအီနေတယ်ပြောရအောင်ကောင်းတာကောင်းပါလေဗျာကောင်းတာပေါ့ပါလားကဲမင်္ဂလာဟုတ်အလဲမဲ့မှာနေရာလေးပြောပြပေးပါလားကိုလိုကွင်းမှာနော်ဘစ်ကိုရောက်ပါမှာခုံပါမှာလူတက်နာပါမှာနော်ဗိုင်းအောင်လေးနဲ့ဒီအောင်လေးဟုတ်ကဲ့ပါချုပ်ချုပ်လိုက်ပြီဟဲ့လေးဒီကြည့်ကြတော့မာတင်နာနေကောင်းချင်းကောင်းနေတယ်ဗျာဘေးသေးယူညာနောက်ပိုင်းမှာကျွန်တော်မှာကျွန်တော်တက်တော့မှာကျွန်တော်ရဲ့ဟို1ခုပါဗျာ Facebook ကျွန်တော်ကတော့1ခုပါအလုံးလုံးနဲ့ Facebook ကြီးနေပါလေပြီးအောင်တွေ့တာတင်ထားပြီးတယ်နော်အမှလာပြီးတော့ကျွန်တော်လာနိုင်လို့ရတယ်နော်ဆက်ပြန်ချက်ပေါက်ပါတယ်ပြီးတော့ဒီနေ့တွေကတော့မယူတော့နဲ့နော်ဒီနေ့တွေကရတယ်ပြောတော့အလုံးလုံးကအမှကခုပါအရင်တက်နေတဲ့ခါကျမပေးဘူးကွာတဲ့သားသားကြီးနဲ့ရှားပါဦးလေတော့ပြောင်းသွားတယ်နေမချင်ဘူး3-4ပါတယ်ចောင်းသားចောင်းသားဒီပဲတင်နေနော်ကျွန်တော်ဒါချစ်တယ်ခင်တယ်ဆိုရင်ဒါအဲ့ရှင်အသေးလေးတွေပြေးခဲ့ပါတော့နော်အားလုံးချစ်ပါတယ်ကျွန်တော်လည်းနော်ဘယ်လိုလဲပါဒီဒီမဲ့ပြေးလို့ကျေးဇူးပါနော်ကျွန်တော်နောက်လည်းပွဲကောင်းနေရှိနေကျွန်တော်ထပ်လေးပေးပါမယ်ဒီပွဲပြီးကောင်းကောင်းပွဲရှိတယ်နော်အခုနောက်ပွဲပူကောင်းမယ်နော်ကောင်းကောင်းကျေးဇူးတော်ကောင်းကောင်းပါဒုံးလေးစေပါဦးမင်းမာပြေးရတယ်ကောင်းတာကောင်းတာဟုတ်ပါဘူးအော်ဒီစနေနေ့ညမှာဘာလဲဗျာမင်္ဂလာပါဘာလဲဘာလဲဝမ်းဆိုတဲ့အနေနဲ့ရောင်းစီးလို့နေပါပြီညမှာညမှာကိုပိန်ကိုပိန်ဟုတ်ကဲ့ပါရပါတယ်နော်ဘိုးရှူလာမလို့နဲ့ဆောင်းနဲ့ဘိုးရှူအောက်စားတဲ့အချိန်ပေါ့နော်ကျေးဇူးတင်ပါတယ်ဘိုးရှူလာမလို့နဲ့ဆောင်းကျေးဇူးတင်ပါတယ်ကနုံးလေးတိုးထားတယ်ဘိုးရှူပါပါပါပဲနဲ့ဒီပွဲကတော့ပြီးဆုံးပါပြီကဲဒီပွဲကတော့ကျွန်တော်ညမှာကောင်းကောင်းမနော်ပွဲဘူးကြည့်ကောင်းမနော်ကဲလောလောဆယ်မောကြည့်လေးကြည့်ထားလိုက်နော်ကိုပိန်ဒီကူပြောရမှာကိုပဲဘိုးရှူလာရတယ်ဆောင်းနဲ့လာဆောင်းလေကောင်းကောင်းဝင်လာပါပါနော်ဒါကောင်းကောင်းဝင်လာတော့ပါပါအဲဒီမှာပွဲတော့ပြီးဆုံးသွားပါရဲ့ဒီပွဲပြုံးနေရောင်းဆုံးမဲ့ပြောပဲကောင်းလိုက်ချပြီးတော့ဘယ်လိုပဲပြန်နေရမယ်ခက်တာပါအဲ့ပွဲပေါ်လာဖြစ်ပါလေဟုတ်ကဲ့ပါအခုရှိနေပါလေအားလုံးဖြစ်ပါလေဒီပွဲကအဲ့လေးတွေဒီလေးပဲလေးပြေးလို့လည်းကျွန်တော်ဖြစ်ပါလေနော်အားလုံးဆက်တာပါပဲအဲဒုတိယပွဲတော့ကျောင်းသားပါနော်ကျောင်းသားကောင်းကောင်းဝင်လာပါတယ်ကျောင်းသားပါညားရပါပြီဘာဘူးကြီးအားလုံးကျေးဇူးတင်ပါတယ်တပည့်ပါကျွန်တော်တပည့်ပါနော်ကောင်းကကင်ဒီနေကလာကောင်းကမွန်ဒီနေရပါနော်ဟုတ်ပါပါကောင်းကောင်းမူတည်နေရလားမပြောတယ်ဒါအခုဒါတော်တော်လိုက်ကတော့မချတော့ဘူးเนาะဒါကောင်းကောင်းထပ်ဝင်มาဆိုတော့ဒါ